င်္ဂလာပါမိတ်ဆွေဘုရားရှင်ကထူးပဲကျေးဇူးတင်ပါတယ်မိတ်ဆွေကိုလည်းထူးပဲကျေးဇူးတင်ပါတယ်အချိန်မရတဲ့ကြားထဲမှာအချိန်ပြီးနားထောင်တဲ့အတွက်ကြောင့်ထူးပဲကျေးဇူးတင်ပါတယ်တကယ်ချင်းများကိုလည်းပြန်လဲပြီးတော့ဝေငှပေးတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်တယ်နော်ကျွန်တော်တို့လက်မလေးလိမ့်ညူလေးတစ်ချက်လေးနဲ့ပုတ်လိုက်ပြီးတော့ကိုရစီခြင်းနဲ့ကိုတငယ်ချင်းဒီကိုမောင်နှမတယောက်ယောက်ကိုကျွန်တော်ပို့လိုက်တာတခါတလေနော်တန်ဖိုးမဖြတ်နိုင်တော့အောင်တန်ဖိုးကြီးတတ်တယ်တူတယောက်ရဲ့ဘဝကိုကဲတင်တတ်တယ်တူတယောက်ရဲ့ဘဝကိုပြောင်းလဲပြီးတတ်တယ်ဒါအမှုတော်ဖြစ်တယ်ဆိုတော့ကျွန်တော်ဘုရားသခင်မှုတော်ထဲမှာအတူတူကလက်တွဲပြီးတော့ကျွန်တော်တို့ပါဝင်ရတာဖြစ်ပါတယ်ဒီလိုပါဝင်တဲ့အရောက်စီတိုင်းကိုဘုရားဆန်ထိုးပဲကောင်းချီးမင်္ဂလာချပေးပါစေနော်ပုတ်လိုက်ရတဲ့လက်ညိုးတွေပိုက်ဆံအများကြီးရည်တဲ့လက်ညိုးဘုရားသခင်ဖြစ်စီပါစေလို့ကျွန်တော်ဆုတောင်းမေတ္တာပို့တပါတယ်အထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့လောကမှာကြည့်တဲ့အခါကျတော့မင်းဆိုရင်အရင်ဆိုင်ပြီးအမျက်မယူတာကကျွန်တော်တို့မိခင်တွေပဲရှိတယ်အရင်ဆိုင်ပြီးအမျက်မယူတာကကျွန်တော်တို့မွေးမိခင်တွေပဲရှိတယ်တနည်းကြတော့ကိုရီးယားနိုင်ငံမှာဟိုတော့ကသူတို့အင်မတန်မှဆင်းရဲတော့ကတော့ရော်လေးတရွာမှာလင်မယား2ယောက်ရှိတယ်သူတို့အင်မတန်မှဆင်းရဲတော့တဲကုတ်လေးထဲမှာနေပြီးတော့ဖြစ်ချင်တော့သူတို့အိမ်ထောင်တက်တော်နဲ့သားသမီးမထုံးကားဘူးအိမ်ထောင်တက်12နှစ်လောက်ကြာမှကိုဝင်လေးရလာတယ်ကိုဝင်ရလာတဲ့သူ့အမျိုးသားကအရန်ဝမ်းတာတယ်အရန်ကြည်နပ်ပြီးတော့အဲ့ဒီကိုဝင်စစ်စစ်တကဆိုတာယောက်ျားလေးပဲသားလေးဖြစ်တဲ့အခါကျပူပြီးဝမ်းတာတယ်ဝမ်းတာလုံးတော့သူ့အမျိုးသားကနီရောညောက်လုတ်ပင်ပန်းနဲ့လို့ပြီးတော့ပိုက်စနီတတ်နိုင်တလောက်စုသူ့မိမကိုဘာမလို့ခိုင်းဘူးခလေးကိုငဲတဲ့ပိုင်းတပိုင်းသူမျိုးကိုချစ်တဲ့ကတပိုင်းအဲ့လိုမျိုးနေပူမိုးရွာထဲမှာသူ့ကျမ်းမာရေးကိုတော့မငဲ့နိုင်လောက်အောင်အလုတ်လုံးတဲ့ခါကြတော့ယောဂရလာပြီးတော့သူ့သားမွေးတယ်ဆိုတာကိုသိယုံကလွယ်လို့သူဘာမှမတတ်နိုင်တော့သူ့သားလူမမေလေးချိန်ခါမှာသူ့အဖေကဆုံးသွားရှာပါတယ်သူ့အဖေဆုံးသွားတဲ့ခါကျတော့သူ့အမေကတော့အယံဝန်းနေပြီမဲလို့သားရဲ့မျက်နှာကိုကြည့်ပြီးတော့အားတင်းထားပြီးတော့ငါမှသားတယောက်လုံးရှိတယ်ငါဘာဖြစ်ဝန်းနေရမှာလဲဒီသားကြီးလာတဲ့ခါကျရင်ငါကိုသူချစ်မှာငါကိုပြုစုမှာငါကိုဂုံပြုတ်မှာဒီသားအားဖြင့်မှာဂုံယူဝန်းကြွားမှာဒီသားအားဖြင့်ငါအိမ်မက်တွေကိုပြည့်စုံမှာဆိုပြီးတော့သူမျက်ရည်သုံးပြီးတော့သူ့သားမျက်နှာကိုကြည့်ပြီးတော့အားတင်းကအခွန်အားယူနိုင်တယ်ဆိုဘုရားကျေးဇူးတော်ကြောင့်ဒီကလေးငယ်လေးကလည်းကြီးပြင်းလာပြီးတော့လိမ္မာဆိုနေတဲ့ခါကျတော့သူ့အမေကအရန်ချီနတ်တယ်သူ့ယောက်ျားသူ့အမျိုးသားမရှိတာတော့မှမိနိုင်လောက်အောင်အရန်ချီနတ်တယ်ဒီသားငယ်လေးလူပြဝင်ကာစ16နှစ်လောက်မှာသူ့မှာဝေဒနာတစ်ခုခံစားတယ်ဘာဝေဒနာလဲဆိုသူ့ရဲ့ကြောက်ကတည်းအားလုံးပျက်စီးတော့ကြောက်ကသုံးလို့မရတော့ဆယ်ဝန်ကပြောတယ်သူ့ကြောက်ကဘယ်လိုမှသုံးလို့မရတော့ဘူးကြောက်ကအစားထိုးမှရမှာတဲ့သူ့အမေကအရန်ထိတ်လန့်ပြီးတော့အရန်ဝန်းနေတဲ့အချိန်မှာဆယ်ဝန်ကသူ့ကြောက်ကနဲ့ကိုက်နေတဲ့သူရှားတဲ့ခါကျသူ့အမေပဲတွေ့တယ်သူ့အမေကြောက်ကလိုမှဖြစ်မယ်ဆိုတော့အဲ့ဒါသူ့အမေသိတဲ့ခါကျအရာဝမ်းတာတယ်ဒါပေမဲ့ဝမ်းနေစရာကောင်းတာကတော့ကိုတာဖို့စရိတ်သူတို့မှဘာမှမတတ်နိုင်ဘူးနှစ်ယောက်ခွဲစိတ်ရမှာအမေလေးခွဲစိတ်မယ်သားလေးခွဲစိတ်မယ်တို့ကြောက်ကစားထိုးစိတ်လေးရှိပြီးတယ်စရိတ်စကားကအရမ်းမှများတဲ့ခါကျသူ့အမေကဘယ်လိုမှမတတ်နိုင်ဘူး
နောက်ဆုံးတော့သူ့အမေကရုပ်ကလည်းလအရွယ်ကလည်းကောင်းသေးတယ်ဆိုတော့တတိတယောက်နဲ့တညအတူတူအိတ်ခဲလို့ရှိရင်သူ့အတွက်လိုအပ်နေတဲ့ကိုသားစိတ်ကိုရရှိမယ်ဆိုတာသူသိလိုက်တဲ့ခါကျတော့သူ့သားအသက်ရှင်ဖို့အရေးသူ့သားမတည်ဖို့အရေးသူ့အမေကသူ့ဘဝတစ်ခုလုံးကိုပုံအပ်လိုက်ပြီးတော့အဲ့တတိနဲ့တညအိတ်လိုက်တယ်လိုအပ်တဲ့ငွေကြီးရတယ်ဆိုတော့အေးကြတော့သူ့သားကိုကိုသားတော့ဖယားကျေးဇူးတော်ကြောင့်ခွဲစိတ်ကိုသားမှုကြောက်ကစားထိုးမှုကအောင်မြင်ပြီးတော့တလတော်တွင်မှာကောင်းမွန်စွာသူ့သားကနေကောင်းလာတယ်ပြန်လည်နေကောင်းလာတဲ့ခါကျသူ့အမေကအယံဝမ်းသာပြီးတော့ဒါပေမဲ့ဝမ်းနည်းစရာကောင်းတာကတော့3 လကျော်ဖြစ်သွားတဲ့ခါကျသူ့အမေမှာအဲ့ဒီတတိနဲ့ကိုဝင်ပေါ်လာတယ်ပေါ်လာတဲ့ခါကျတော့ဘီနာပတ်ဝန်းကျင်ရက်ကွက်ကလူတွေကအရင်တည်တဲ့ခါကျတီတူနဲ့ဟူတီနဲ့သူများပြောတာနောက်ဆုံးတော့သူ့သားရဲ့နားရောက်တဲ့ခါကျသူ့သားကအယံရှက်တယ်အယံရှက်တော့သူ့အမေကိုချစ်တကယ်ပဲကိုသူ့အမေကိုသွားမေးကြည့်ပေါ်တယ်မဲသွားမေးကြည့်တဲ့ခါကျသူ့အမေကလည်းဟူတီအင်းနဲ့ဘာမှကောင်းမွန်မရှင်းပြဘူးဘာကြောင့်လဲဆိုတော့သူကအခကျင်းငွေယူပြီးတော့ရလာတဲ့ကိုယ်ဝင်ဖြစ်တဲ့အတွက်ကြောင့်ဟိုတယောက်ကလည်းတာဝန်ယူစရာအကြောင်းမရှိဘူးအဖေမပေါ်လာတဲ့ဘိုက်အတွက်အဲ့ဒီသားကအရန်ရှက်တဲ့ခါကျသူ့အမေကိုတော့ချန်ဒေါတာထွက်တယ်ဒေါတာထွက်ပြီးတော့ဘာဖြစ်လို့ကျွန်တော်ဒီအကျွေရောက်မှအမေကဖောက်ပြန်ရကောင်းတယ်လဲဆိုတာကိုသူ့အမေကအမျိုးပြစ်တင်ဝေဖန်ပြီးတော့ချိန်မောင်းပြီးတော့သူ့အမေအဲ့ဒီနဲ့ချဆပြီးတော့သူ့အမေကညောမျက်ရည်မြက်ခွနေပဲဖြစ်ချင်တော့အဲ့ဒီကိုဝင်က9 လ 6 လလောက်ရှိတဲ့ခါကျတော့ကိုဝင်ပြတ်ကြတယ်သူအများကြီးတွန်းတယ်သူအများကြီးတွန်းတဲ့ခါကျတော့သူ့အမေမှာသွေးကင်ဆာယောဂပါလာမှရှိမှန်းကိုအိတ်ချိန်ခါမှာတည်တယ်ဆရာဝန်ကပြောတယ်နေမှာသွေးကင်ဆာယောဂနောက်ဆုံးအဆင့်ဖြစ်နေတဲ့အတွက်ကြောင့်အလွန်ဆုံး3 လပဲနေတယ်ဒါမြစ်တစ်ခုတော့ရှိတယ်နင့်သွေးနဲ့တူညီတဲ့သွေးတစ်ခုရခဲ့လို့ဆိုတပလင်းရတယ်ဆိုခဲ့လို့ရှိရင်တင့်တက်တာက9 လတက်ရှင်နိုင်သူ9 လအသက်ရှင်ခြင်းတဲ့အတွက်ကြောင့်သူ့အတွက်သွေးလူရှင်ကိုလိုက်ရှာတဲ့အခါကျတော့သွေးလူရှင်တော့ရှိတယ်ဒါပေမဲ့သွေးအမျိုးအစားကမတူတော့သူနဲ့သွေးအမျိုးအစားတူညီတာသူ့ကိုသွေးလိုလို့ရတာကသူ့သားတူပဲရှိတယ်ဒါပေမဲ့သူ့သားကသူ့မျိုးလို့သွေးမလိုချင်ဆေးရုံမှာတော့မှမကြည့်ဘူးငါအမေကငါထင်တယ်လို့မျိုးမဟုတ်ပဝန်းကျင်ကလည်းဒီမိန်းမကထင်တယ်လို့မဟုတ်ဘူးဖောက်ပြန်တယ်ဆိုပြီးတော့ပြောတယ်သူများစရွေးခွက်ထဲမှာမျောနေတဲ့ချိန်ခါမှာသူ့မှာသွေးကင်ဆာရတယ်ဆိုတာသူသိတဲ့ခါကျတော့ဆရာဝန်စီမှာရတယ်ဆရာဝန်သွေးဆရာလည်းမလို့တော့ပါဘူးကျွန်မသားကတော့မှသူ့သွေးတပလင်းပဲကျွန်မကိုမပြီးချင်ဘူးရတယ်ဆရာဝန်ဒီတိုင်းပဲကျွန်တော်ကောင်းမွန်ခရစ်တော်ထဲမှာပဲအိပ်ပျော်ပါရစေကျွန်တော်မတီးခင်လေးမှာနောက်ဆုံးတက်မထွက်ခင်လေးမှာကျေးဇူးပြုကျွန်မသားကိုခေါ်ပေးပါဆိုပြီးပြောလိုက်တယ်ဆရာဝန်ကသူ့သားကိုခေါ်ပေးလိုက်တဲ့အခါကျတော့သူ့အမေကဝေဒနာများစွာခံစားပြီမဲ့လို့အပြုံးမပြတ်မျက်နှာနဲ့သားညီကောင်းလားသားအစဉ်ပြေလားသားအမေမရှိတဲ့နောက်ပိုင်းမှာသားအားမငယ်နဲ့နော်ဝမ်းမနေနဲ့နော်သားကိုယေရှုဖခင်ကကောင်းချီးပေးမှာအမေတို့မရှိပြီမဲ့သားအနာမှာအမေတန်းရှိတာကတော့
ယေရှုဖခင်ဖြစ်တယ်အားပေးတဲ့ခါကျတော့တုံတုံရေရေနဲ့သူ့လက်ထဲမှာစုပ်ကြိုက်ပြီးတော့သူ့သားလက်ထဲမှာခုပေးလိုက်ရတာသူ့သားကဖွင့်ချလိုက်တဲ့ခါကျတော့ဆွေကျူးတကုံ5ချက်သားဆွေကျူးတကုံဒါကအဖေနဲ့အမေနဲ့စုပြီးတော့သားမင်္ဂလာဆောင်တဲ့ခါကျရင်ကုန်ကြစိတ်အတွက်ဆုထားတယ်ဆွေကျူးဖြစ်ပါတယ်အဖေနဲ့အမေတို့မရှိတဲ့နောက်ပိုင်းမှာသားမှာအားကိုးဆရာရှိမှမဟုတ်တဲ့အတွက်ကြောင့်မင်္ဂလာဆောင်တဲ့ခါကျရင်မင်္ဂလာဆောင်စိတ်နဲ့3ပါနော်ဆိုပြီးတော့သူ့သားလက်ထဲမှာပေးလိုက်ရတယ်အဲ့ဒါနဲ့သူ့အမေဆုံးသွားတယ်အဲ့ဒီအကြောင်းစုံကိုသိတဲ့ဆရာဝန်ကသူ့သားစီမှာအကြောင်းစုံကိုပြောပြတဲ့ခါကျတော့သူ့သားကငါအမေကသူ့ကြောက်ကပ်ကိုငါကိုပေးတာတကယ်တော့ तू မသိဘူး तू ကြောက်ကသူ့အမေကြောက်ကဆို तू မသိဘူး तू မဲလည်းမပြောပြဘူးဆရာဝန်ကလည်းမပြောပြဘူး तू ကြောက်ကပြည့်စည်သွားတော့ तू အမေကြောက်ကကြောင့် तू တက်ရှင်တာဒီကြောက်ကလဲဖို့ရကုန်ချက်ဆက်ဒီလောက်မြင့်မားတဲ့ကုန်ချက်ဆက်ကိုသူ့အမေကသူ့ဘဝတစ်ခုလုံးကိုပုံအပ်ပြီးတော့သူ့သားတက်ရှင်ဖို့အတွက်အဲ့ဒါနဲ့ရလာတဲ့အစစ်တရားတွေကိုသူ့သားအားငယ်မှာဆိုပြီးသူ့ရှိမှမပြောဒီတိုင်းသူ့ဟာနဲ့သူခေါင်းငုတ်ခံပြီးတော့နောက်ဆုံးကြတော့ငါအမေကိုငါကသွေးတပလင်းတော်မှမပြီးမြင့်ပါလားဆိုတဲ့နောင်တတရားအကျိုးမရှိတဲ့နောင်တတရားဘာမှအရာမရောက်တဲ့နောင်တတရားမျက်ဘာမှအတိတ်ပဲမရှိတဲ့မျက်ရည်တွေသူ့သားမှာပေါက်ပေါက်ကြနေတယ်ဒါပဲချစ်တော်မိတ်ဆွေသူမှဘယ်လောက်ပဲနောင်တရသူမှဘယ်လောက်ပဲမျက်ရည်ကြသူ့အမေကပြင်မရှင်းလာပါဘူးချစ်တော်မိတ်ဆွေကျွန်တော်တို့မွေးမိခဲနေဆိုတာနော်ကျွန်တော်လူသားဆိုတာကျွန်တော်အခြားတတဝါနဲ့မတူဘူးအခြားတတဝါတွေကခွေးတို့ကြောင်တို့ကြက်တို့ငှက်တို့တွေကမွေးပြေးတာနဲ့တွားနဲ့သူဖြစ်တယ်ရှောင်စားလို့ရတယ်ဒါပေမဲ့ကျွန်တော်တို့လူသားကြတော့အဲ့လိုမျိုးမဟုတ်ဘူးမွေးတာနဲ့မပြေးဘူးအမေမြတ်ရဲ့ပြုတ်ဆိုးမှုကြီးဆိုးမှုဆောင်ရှောက်မှုယူရမှုပိုက်ထွေးမှုမရှိဘူးဆိုကျွန်တော်ဘယ်နည်းနဲ့မှကျွန်တော်လူသားဖြစ်နိုင်မှာမဟုတ်လူလားမြောက်နိုင်မှာမဟုတ်ဘူးစဉ်းစားမိဘူးလားစဉ်းစားမိဘူးလားကျွန်တော်တို့အမေကကျွန်တော်တို့ကိုဝင်စောပိုက်ထဲမှာနေတော့ကနေကတဲ့ကနေကျွန်တော်တို့ကိုသူအတွက်သူကဒုက္ခခန္ဓာအပူအဆက်အချူအချင်းတွေသူစားချင်းတဲ့အခုရှောင်းတဲ့အများကြီးရှိတယ်အသွာလာတတိထားရတယ်အနေထိုင်အမြဲတမ်းတတိထားရတယ်ငါကရင်သွေးငယ်လေးမွေးဖွားတဲ့ခါကျငါကြမ်းကြမ်းမာမာနဲ့မွေးဖွားနိုင်မလားငါရင်သွေးငယ်လေးကိုလက်အင်္ဂါစုံပါမလားအများကြီးတော့ကနေပဲတတိတော့ကနေပဲအမေတို့ကနေတာမိခင်တို့ကကိုဝင်ဆောင်ပြီးဆိုရင်တင်းကြိုက်ကောင်းဘက်ကိုချစ်တလားလာနာတဲ့ပညာရှိတွေကပြောတယ်အမေရိကသူတို့ရဲ့အသက်ကိုနော်မနှမျောပဲနဲ့သူတို့အသက်ကိုမငဲ့ပဲနဲ့သားသမီးတွေကိုချစ်လို့မွေးဖွားတာချစ်တော်မင်းဆွေမိခင်မိသားစုတော့ကျွန်တော်ပြောစရာအများကြီးရှိတယ်။အိုးမွေးတာနဲ့ကျွန်တော်ကြင်ကြီးကျင်ငယ်တွေဆွနေလူရာမရရဲ့အော်တယ်ငိုတယ်ချစ်တော်မင်းဆွေအမေဆိုတာကသားသမီးတွေအိပ်ပြီးမှအိပ်တာသားသမီးတွေစားပြီးမှသူစားတာသားသမီးတွေဝပြီးမှသူဝတာသားသမီးတွေနှွေးပြီးမှသူကနှွေးတာသားသမီးတွေစားရတာလည်းသူမှမဝဘူးအမေရာသားသမီးတွေကိုပဲအမေရာဦးစားပြီးတဲ့အမေကျွန်တော်တို့ကိုအဲ့လောက်ချစ်တဲ့အဲ့လောက်ထိချစ်တဲ့အမေရှိမှကျွန်တော်လူလားမြောက်နိုင်တာချစ်တော်မိတ်ဆွေဒီလိုအထီးချစ်ခင်ပြုစုရပဲသားသမီးတွေပေါ်မှာအများကြီးမျှော်လင့်ချက်ထားတဲ့ခုနကိုရီးယားကသားငယ်လေးလိုမျိုးအမေပေါ်မှာဂျေဇုကမိမလား
Makami boya jono suit down piba. Jono suit down sele piba zero jono suit down piba. Bama depe maside kacha nong taya rami uma piba sine. Bama depe maside kacha ma nye yicha rami uma piba sine. Mike mita sura jono. Nga ame ko nga to chite. Nga ame ko nga to tanyo sinsi de. Nga ame ko nga piu su de song xiao de. Lo. Tende dadami ri. Ta chalo pian sen sa yao. Jono mui kien sa kli nge nge li phit do nga. Ame mian na ta chali ma twi ya ye ngu de. Ame atali ta chali ma cha ya ye ngu de. Ngu yin ta la ne ame mian na ta chali twi da ne ngu tei de. Ame atan ta chat jara ne angu tei de. Ame masi mani nai bu. Ame ne masi ma elau ti ame ku tan ta ne chicken bro ame masi mi ma phit bu so de a chit ka jono si ma si. Da bi me. Edi a chit ka pu pi do mya ma twa be pu pi do yo ne la de ba la. Mu chu chang tet de kha cha do Tay lâu, ame miền nào mà tôi lại xem pi đấy mốt là. Thế tan trong tết đấy khá cha rồi. Tay lâu, ame miền nào mà tôi xem pi đấy mốt là. Có lẽ trong tết đấy khá cha rồi. Ta la lâu, ta pan lâu, ame miền nào mà tôi nịp xem pi đấy mốt là. Phía này đấy mốt là. Nào sống cha. Cho nó rồi, ame thế bù chít đấy tù đi cú. Tôi đấy khá cha rồi. Cho nó rồi mũi mi khen đấy thế bù chít đấy tù đi cú. Tuy đấy khá cháu, đã khá tập bảo. Tuy đấy. Ame yên khuôn của song cam bì đồ. Thảo ra ame yên khuôn đấy thuật hóa bố yà yên sinh đấy chừng cho nó đâu. Mình mà yà đấy chì. Yào chá yà đấy chì. Ấy đi chì mà mi khe mi yà khán xa chắc cả bì lù nìm lệ. Ngà ta mi. Ngà yên khuôn đấy lô hóa. Khoai thuật hóa. Bê đó mà biên mà là đồ. Nhìn cái đấy cả này cho nó đó ame mà xì mà ni này bộ ame yên quân thế mà ấy tập đấy cho nó ta ta mê rồi cả à rồi yêu là đấy cả cha rồi mu chú thế là mu là ta thế là ame na cả này mà ấy đi trên cả này bê đó mà mi ba yên quân thế mà ấy rồi ta ta mê rồi bị ba đấy đã bị mi cái gì mi ta cả à yên sai bị ame mà yêu ra mà cả bên A yen dong ma biyin jinan nai de ame ri phit de. Chano dia takku pyo lai yong me. Mui mi khen tayaw ku taw ma si nai lau aw. Se ye moi ti do tu lo ka ma be lu ta ma si ta lo. Mui mi khen na yaw tong yaw lau si nai la aw chan ta choi wa pe pinya tat de tu. Loka ma belu tama masi. Loka lo man tamya ka mui mi ken ta u the ka. Mui bora. Mui mi ken ta u the be si da. Chono America ro hu te yaw tu chono ko tu ka nga la lao a bai the ma lwe pi ro a di America ro nga lao thang nga la ro ai lo myo masi bu. Ame ta u the ka ni be. Chono mui bora. So mui mi khen ne yaw ma shi bu. Chit do me swe. Ame mya ka myat yi ta le le ne aing thong pyu ni de ta tami de ko. Wan ne lo myat yi le da ma hou be ne. Chit chin mit ta pian than no. Thao ra tu ta ne tu tami chit chin mit ta thao ra. Yaw twa me so la ti de kha cha do ame ya. Su nên nó atan ne tong như atan ne ta đâu tami đâu ya te pa pau nai ba si chamai giu sai ba alo chu sa ba ya ma phit ba ne no so đi bi de đi lu myo mi khen ne ko chano do a cheng tai ma hou yin do ma di lu myo mi khen mya ni ma
ပြန်လဲပြီးတော့တတိယပြီးတော့ထူတော့တော့မိခင်တွေကိုကျွန်တော်တို့ဂျေဇုမဆက်နိုင်ရင်တော့မှဂျေဇုတည်တတ်ဖို့ကျွန်တော်ပြောချင်တယ်ကျွန်တော်ကိုးကွယ်တဲ့ဖရာသခင်ကမိခင်တွေကိုအမတမဂရုစိုက်တဲ့ဖရာမိခင်တွေကိုအမတမတတိယတဲ့ဖရာဖြစ်တယ်ချစ်တော်မိတ်ဆွေတင်ကြောင်းတင်ရအမေကကောင်းကြီးခံစားစေခြင်းတလားကောင်းစားစေခြင်းတလားကပောက်ချန်ခန်းချင်း21အငယ်19ထဲမှာဟာဂရကသူ့ရဲ့သားရေငတ်တည်တာကိုမမြင်ရက်ပဲနဲ့ခြုံပုတ်ထဲမှာငိုနေတဲ့ချိန်ခါမှာသူ့သားဣစမေလကလည်းရေငတ်လုံးလုံးတည်တော့မယ်တေကတရထဲမှာငိုတဲ့ဣစမေလကရေငတ်လို့ငိုတာကပောက်ချန်ခန်းကြီး21အငယ်19ထဲမှာသူငယ်အတန်ကိုဖယားသူငယ်ရဲ့ငိုတန်ကိုဖယားသခင်ကကြားတယ်အဲ့အတွက်ကြောင့်သူ့ကိုငါလူမျိုးကြီးဖြစ်ပြီးတော့တင့်ကိုလည်းလူမျိုးကြီးရဲ့အမေတယောက်ဖြစ်စီမယ်ဖယားသခင်ကခလေးငယ်ငယ်ငိုတန်ကြောင့်သူ့အမေကိုကောင်းချီးပေးတာသားသမီးများဖယားသခင်စမှာမျက်ရည်မျက်ခွန်းနဲ့ဆုတောင်းပါဖယားသခင်ကိုအားကိုးပါထိုဖယားရှင်အသက်ရှင်တဲ့ဖယားသခင်ဖြစ်တယ်ထိုဘုရားရှင်ကကျွန်တော်တို့ကိုသူ့ကိုကူးစားတဲ့အခါကျတော့မင်းမှာဒါလိုသေးတယ်မင်းကဒါမလို့နိုင်ဘူးမင်းကငါပြီးတဲ့စွနဲ့မထိုက်တန်ဘူးလို့ဘယ်တော့မှမပြောတဲ့ဘုရားသူ့ကိုအားကိုးတဲ့သူကိုသူ့ကိုကူးစားတဲ့သူကိုသူ့ကိုယုံကြည်တဲ့သူကိုဘယ်တော့မှအကျိုးမဲ့မပြစ်စေတဲ့ဘုရားသခင်ကသူ့အဲ့ဒီဘုရားသခင်စီမှာငိုတာမျက်ရည်မျက်ခွန်းနဲ့ဆုတောင်းမယ်ဆိုကြလို့ရှိရင်အဲ့ဆုတောင်းတာအဲ့အတန်ကြောင့်ဘုရားသခင်ကိုယ့်ရဲ့မိခင်ကိုကောင်းချီးပေးနိုင်တယ်ကိုယ့်မိခင်ကောင်းစားနိုင်တယ်အဲ့ဒီဘုရားသခင်ရှိတယ်အဲ့ဒီဘုရားသခင်အသက်ရှင်တဲ့ဘုရားသခင်ဖြစ်တယ်အဲ့ဒီဘုရားသခင်ကတည်ခြင်းကိုအောင်မြင်တဲ့ဘုရားမှန်ကြလို့ရှိရင်တည်ခြင်းကိုအောင်တာနော်တည်ခြင်းတရားကိုမအောင်မြင်တဲ့ဘုရားကိုတော့ကျွန်တော်မပြောကျွန်တော်ခုပြောနေတဲ့ကတည်ခြင်းကိုတည်ခြင်းမှန်ကိုအောင်မြင်ပြီးတော့စင်ပြတ်ထားမျိုးတဲ့အဲ့ဒီဘုရားသခင်ကသူငယ်ငိုတန်းကိုငါကြတဲ့သူ့အမေကိုလူမျိုးကြီးဖြစ်စေတယ်သူ့ကိုလည်းလူမျိုးကြီးဖြစ်စေတယ်ဘုရားကပြောတယ်ချစ်တော်မိတ်ဆွေဒီနေ့တည့်ရဲ့မိခင်ရဲ့မေတ္တာကိုကျွန်တော်အမေးလေးပေးတာပါမိခင်တော်ရဲ့မေတ္တာကိုကျွန်တော်ဆုံးအောင်မဖော်ပြနိုင်ကျွန်တော်နှုတ်အားဖြင့်လည်းမတတ်နိုင်ပြောစရာလည်းအများကြီးပဲလောကမှာပညာရှိဆုံးသူကလည်းပြောစရာကောင်းမှာမဟုတ်ဘူးဒါပြင်မဲ့ဒီနေ့ကျွန်တော်ပြောမယ်မိတ်ဆွေရဲ့မွေးမိခင်အသက်ရှင်သေးသလားနောင်တမရဘူးရပြုဆိုပါတည်ပြီးတဲ့နောက်ပိုင်းမှာနောင်တမရဘူးရအခုအချိန်မှာအမေပေါ်ပါကျေးဇူးပြုပါတည်ပြီးမှနောင်တရပါမှအကျိုးမရှိဘာမှကောင်းချီးလည်းဖြစ်မလားအတိတ်ပဲလည်းမရှိအသက်ရှင်တော့မှအမေကိုစောကားမော်ကားနဲ့တော့တည်ပြီးတဲ့ခါကျတော့အမေအတွက်ကောင်းလာလေလို့ဒါတွေကကောင်းပါတယ်အတိတ်တထုကောင်းပါဒါပေမဲ့အမေအတွက်တယ်ဒါရကျွန်တော်ဒီနေ့ပြောချင်တာကအမေအသက်ရှင်ပြီးခဲ့လို့ရှိရင်အမေပေါ်မှာမိတ်ဆွေနောင်တမရအောင်နော်ငါဒီလိုမလုပ်လိုက်ရလို့ငါတို့မပြောရဒီလိုမျိုးမပေးလိုက်ရလို့ဆိုတာမရှိရလေအောင်မိတ်ဆွေဒီနေ့ကျွန်တော်အားပေးချင်တယ်မိတ်ဆွေကိုဘုရားရှင်ကောင်းစီပေးပါစေသူတို့သားသမီးတွေရဲ့အာကိုချင်းသူတို့သားသမီးတွေရဲ့ကိုးစားမှုသူတို့သားသမီးတွေရဲ့ယုံကြည်ခြင်းကိုအမဲရာအပြည့်ပေးတဲ့အတီးအပွင့်ကိုရစီတဲ့ဘုရားကြီးအသစ်စင်တော်ဘုရားသခင်ဖြစ်တော်ကြောင့်ထိုဘုရားရှင်ဒီကိုယ့်ရဲ့
မွေးမိခင်ကိုကျေးဇူးပြုနိုင်ပါစေလို့ကျွန်တော်ဆုတောင်းမေတ္တာပို့သရဲ့နဲ့အရင်ဆိုင်ပြီးအမျက်မယူတဲ့မိခင်အကြောင်းဒီများလောက်နဲ့ကျွန်တော်ညီကုန်းချုပ်ပါမယ်မိတ်ဆွေကိုဘုရားရှင်ကောင်းချီးပေးပါစေ